ကိုကတော့မပြည့်နေရပေါ့နော်ဒီလိုမျိုးအားသွင်းမှုခက်ခဲနေတဲ့အချိန်မှာကိုယ့်ရဲ့ iPhone ကအားစားနေပြီဆိုရင်နော်ဒီ view လေးကိုဆက်ကြည့်ဖို့အတွက်လုပ်နေပြီနော်အေးဆုံးနေနဲ့ Ryo က setting တွေကနေပြီးတော့မှ accessibility ရဲ့ကိုတစ်ချက်ဝင်လိုက်ပါမယ်ပြီးရင်တော့ item မှာပေါ့နော် display and touch size ဆိုတာလေးရှိတယ်အဲ့ထဲကိုဝင်ပြီးတော့မှ Ryo က reduce white point ကို on ပေးထားလိုက်ပါမယ်ပြီးရင်တော့ဒီကနေတစ်ချက်ပြန်ထွက်ပြီးသွားပြီဆိုရင် Ryo ဘာရှိသေးလဲဆိုတော့ display ရဲ့ branded ထဲကိုဝင်ဒီမှာကိုယ့်ရဲ့ဖုန်းကို dark mode ပြောင်းပေးလိုက်ပါမယ် dark mode ပြောင်းပေးပြီးသွားပြီဆိုလို့ရှိရင်တော့ Ryo ဒီရှေ့မှာတုံးထားခဲ့တဲ့ပေါ့နော် run ထားတဲ့ application တွေကိုဆက်ရှင်းလိုက်ပါမယ်ပြီးသွားရင် Ryo က setting တွေကိုပြန်သွားပြီးသွားပြီဆိုတာနဲ့ battery ထဲမှာ Ryo ဒီအောက်မှာပေါ့နော် battery health and charging ဆိုတာလေးရှိတယ်အဲ့ထဲကို Ryo ကဝင်လိုက်မယ်ပြီးရင် optimize battery charging လေးကို on ပေးလိုက်ရတော့ပါပြီဒီနည်းလမ်းလေးတွေနဲ့ကိုယ့်ရဲ့ iPhone ကိုအားစားတာရှော့ချနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီလိုမျိုးတက်ဆန်တဲ့ video လေးတွေကိုကြည့်မှကြည့်နေဆိုရင်တော့ Ryo ရဲ့ 1 minute တက်ဆန်တဲ့ channel လေးကို subscribe လုပ်တာဝင်းနေအောင်နော်နောက်လာမယ့် iOSTipsandTricks review တွေမှာ iPhone user တွေအတွက်တကယ်အသုံးဝင်မဲ့ feature တွေနဲ့တူပြတ်လာခဲ့ပါမယ်